မင်္ဂလာပါခင်ဗျာရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အဂျမ်ဖတ်စက်ကောင်စီရဲ့ချောင်းဦးရဲစခန်းကစခန်းမှုလိုက်ပါလာတဲ့အင်စီကားကို BHA အဖွဲ့ကနေမိုင်းဆွဲတက်ခိုက်ခဲ့တယ်ဆိုပါတယ်ပခုတ်ကူမှာအဂျမ်ဖတ်စက်ကောင်စီရဲ့စစ်ကား3စီးကိုဗရေဒါမိုင်း၈လုံးတွဲနဲ့ငကနီပျောက်ကြားတက်ဖွဲ့ကနေဖောက်ခွဲတက်ခိုက်ရမှာစက်ကောင်စီဘက်ကအယောက်20နီးပါးပြေသွားတယ်ဆိုပါတယ်ဒီမိုကရေစီအရေးဥဆောင်လက်ညွန်သူရွှေညဝါဆရာတော်စွန့်ခံကြွတဲ့အချိန်ပြည်သူများစွာကစွန့်ထွက်လောင်းခဲ့ကြတယ်ဆိုတဲ့သတင်းပါဝင်ဒီကနေ့နေ့လည်ခင်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့မုံရွာချောင်းဦးလမ်းပိုင်းမှာနိုဝင်ဘာလ18ရက်နေ့ကအကြမ်းဖက်စစ်ကောင်စီရဲ့ချောင်းဦးရဲစခန်းမှုလိုက်ပါလာတဲ့မတ်တူးကားကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဗရီဒါမိုင်း3လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်တိုက်ခိုက်မှုအတွင်းကားကတော့ပျက်စီးဆုံးရှုံးမှုရှိသွားပြီးစခန်းမှုတွေမသေးကိုဆက်လက်အတည်ပြုနိုင်ဖို့စ조사နေတယ်လို့ BHA အဖွဲ့စီကနေသိရပါတယ်ဒီတစ်ခါမသေးလဲနောက်တနေရာရာမှာသေမှာဖြစ်တဲ့အပြင်စစ်ကောင်စီလက်အောက်ကသူတွေအနေနဲ့ဘယ်နေရာသွားသွားမလုံခြုံတော့ဘူးဆိုတာသူတို့တွေအနေနဲ့သိဖို့လိုတယ်လို့လဲကာကွယ်ရေးတပ်ဖွဲ့တွေကမှတ်ချက်ပြုပြောဆိုထားပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့ချောင်းဦးရဲစခန်းမှုလိုက်ပါလာတဲ့မတ်တူးကားကို Braveheart Army BHA အဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာဒီတစ်ခါမကွေးတိုင်းကသတင်းနေနဲ့မကွေးတိုင်းပခုတ်ကူမှာနိုဝင်ဘာလ18ရက်နေ့ကစစ်အင်အား60နီးပါးပါတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ကား3စီးကိုဗရီဒါမိုင်း10လုံးနဲ့နဂါးညီနောင်ပျောက်ကြားတပ်ဖွဲ့ကနေဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကအယောက်20နီးပါးသေသွားတယ်လို့လဲပခုတ်ကူအခြေစိုက်နဂါးညီနောင်ပျောက်ကြားတပ်ဖွဲ့ရဲ့ဗိုလ်ပိုင်ကြီးကရန်ကုန်ခေတ်ကိုပြောပါတယ်ဒါအပြင်နိုဝင်ဘာလ18ရက်နေ့ညနေပိုင်းကလည်းပခုတ်ကနေအရှိ6ကန်ရွာဘက်ကိုစီးနှင်းလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ရင်တန်းဟာပြူစောတီတွေကိုအရေးပေါ်စေးကူတာဖို့စေးဝါးတွေတည်ဆောင်လာတဲ့အချိန်အဲ့ဒီဂါဒန်းကိုငကားညီနောင်အဖွဲ့ကကြားဖြတ်တိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကကားတစ်စီးပျက်စီးသွားသလိုရှေ့ဆက်မသွားနိုင်ပဲကျန်တဲ့ကားတစ်စီးနဲ့ပခုတ်ကဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့လည်းဆိုထားပါတယ်အဲ့ဒီကြားဖြတ်တိုက်ခိုက်မှုမှာလဲစစ်ကောင်စီဘက်ကထိကြိုက်တည်ဆုံမှုတွေရှိပြီးနိုဝင်ဘာလ18ရက်နေ့နဲ့18ရက်နေ့နှစ်ရက်အတွင်းအကြမ်းဖက်စစ်ကောင်စီ24ဦးသေသွားတဲ့စစ်စင်ရေးတွေကိုစောင့်ရွက်နိုင်ခဲ့တယ်လို့လဲပခုတ်ကူအခြေစိုက်ငကားညီနောင်ပျောက်ကြားတပ်ဖွဲ့ရဲ့ဗိုလ်ပိုင်ကြီးကပြောထားပါတယ်ခင်ဗျာအခုတခါစကိုင်းတိုင်းကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းစကိုင်းမြို့နယ်စင်ကိုင်းမြောက်ရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကနေနိုဝင်ဘာလ18ရက်နေ့ကမိရှို့ဖျက်ဆီးမှုကြောင့်နေအိမ်12လုံးမိလောင်ပြကျသွားတယ်လို့ Wallet Information and Network အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မြေဩဇာကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒါအပြင်ဒေသခံပြည်သူတို့အုပ်လဲပျောက်ဆုံးနေတယ်လို့ဆိုပါတယ်လောလောဆယ်စင်ကိုင်းမြောက်ရွာရဲ့အခြေအနေကိုပဲသိရသေးပြီးတော့စင်ကိုင်းတောင်ရွာကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကမိရှို့ဖျက်ဆီးသွားတယ်လို့အဲ့ဒီကအခြေအနေကိုအတိမပြုတ်နိုင်သေးဘူးလို့ဗိုလ်မြေဩဇာကပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာဝက်လက်နဲ့စကိုင်းမြို့နယ်အဆက်မှာရှိတဲ့ကျေးရွာတွေကိုအကြောင်းမဲ့မိရှို့ဖျက်ဆီးနေတာကြောင့်ကျေးရွာနေပြည်သူတွေလည်းဘေးလွရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျဒီတစ်ခါရန်ကုန်ကသတင်းကိုဆက်ချက်ပါတယ်ရန်ကုန်တိုင်းရန်ကုန်မြို့မယန်းကုန်မြို့နယ်တရက်ကွက်ဘရင်တော်ပွဲရုံအနောက်ချမ်းမှာရှိတဲ့ဘော်လုံးဝင်းနားကရက်ကွက်ကိုအကြမ်းဖက်စစ်ကောင်စီတပ်ကအတင်းအဓမ္မဖျက်သိမ်းဖို့နဲ့သုံးရက်အတွင်းမပြောင်းရွှေ့ရင်နေအိမ်တွေကိုဖျက်ဆီးပစ်မယ်ဆိုပြီးတော့ချင်းချောက်စာပို့လာတယ်လို့ရက်ကွက်အတွင်းနေထိုင်သူတွေစီကနေသိရပါတယ်စစ်ကောင်စီလက်အောက်ခံရဲနဲ့စီပင်ကမြေတိုင်းနာနဲ့ချင်းချောက်စာတွေလာပေးသွားပြီးဘော်လုံးဝင်းနဲ့ထိတဲ့အိမ်အကုန်ဖယ်ခိုင်းတာဖြစ်တယ်လို့ဖျက်ခံရမယ့်အိမ်ပိုင်ရှင်တို့ကပြောပါတယ်လက်ရှိရန်ကုန်အပါအဝင်နေမျိုးကြီးတွေမှာအကြမ်းဖက်စစ်ကောင်စီတပ်အပါအဝင်စီပင်နဲ့ရဲတပ်ဖွဲ့တွေကပြည်သူတွေနေပေါင်းများစွာနေထိုင်တဲ့အုပ်အိမ်တွေကိုကျူးကျော်လို့ပြောပြီးအတင်းအဓမ္မဖျက်ဆီးမှုတွေကိုဇက်တိုက်ဆုတ်တလို့လှုပ်ဆောင်နေပါလေခင်ဗျအခုတခါအကြမ်းဖက်စစ်ကောင်စီကမတရားဖမ်းဆီးထိန်းသိမ်းထားရာကနေနိုဝင်ဘာလ18ရက်နေ့မှာပြန်လည်လွတ်မြောက်လာတဲ့ရွှေညဝါဆရာတော်ကြီးဟာဒီကနေ့နိုဝင်ဘာလ19ရက်နေ့မနက်ပိုင်းမှာရန်ကုန်လှဲတန်းဘက်ကိုစွန့်ခံကြွရမှာပြည်သူများစွာကစွန့်လောင်ထွက်ကြတယ်လို့သိရပါတယ်။လှဲတန်းစိမ်းနဲ့လှဲတန်းပတ်ဝန်းကျင်ကိုဆရာတော်ကြီးကစွန့်ခံကြွရမှာပြည်သူတွေကဆရာတော်ကြီးကိုနှုတ်ဆက်ကြပြီးအာဘာတရားစွန့်လောင်လူကြတယ်လို့ဆရာတော်ကြီးဟာဘေးနားမှာကုညီဖေးမသူတွေနဲ့စွန့်ခံထွက်လာတာဖြစ်တယ်လို့သိရပါတယ်။ဆရာတော်ကြီးကြည့်ရတာတိတ်တော့ကြမ်းမာပုံမရပေမဲ့စိတ်သက်ကတော့ခိုင်ခိုင်မာမာရှိတာတွေ့ရပြီးဆရာတော်တတ်တော်ရကြောရှေဖို့ပြည်သူတွေကစူတောင်းကြတယ်လို့ဆရာတော်ကလည်းပြည်သူတွေကိုစုတွေပြန်ပေးခဲ့တယ်လို့လဲစွန့်လောင်လူခဲ့တဲ့ပြည်သူတို့ကပြောပါတယ်။
နိုဝင်ဘာလ18ရက်နေ့မှာအကြမ်းဖက်စစ်ကောင်စီတပ်ကထင်ရှားတဲ့နိုင်ငံရေးအကျဉ်းသား82ဦးကိုပြန်လည်လွှတ်ပေးလိုက်ပြီးတော့အဲ့ဒီထဲမှာကိုမြအေးဇာရေးဆရာမောင်သာချိုးဒေါက်တာမြို့ညွတ်ရှောင်းတနေဘီကီဘုံမန်းအပါဝင်လူသိညထင်ရှားတဲ့နိုင်ငံရေးဦးဆောင်လှုပ်ရှားသူတွေပါဝင်လာတာလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေဒီကနေ့နေ့လည်ကင်းရရှိတာတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ